အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဟီရာခါနာနဲ့ခါတာခါနာကိုအခုမှစပြီးလေ့ကျင့်တဲ့သူတွေအတွက်အသုံးတည့်စေတဲ့ application လေးကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲဒီ software လေးကကျွန်တော်အခုဝိုင်းပြထားတဲ့အနီအောင် software လေးပေါ့နော်နာမည်က Japanese Theory ပေါ့နော်အကယ်လို့မရှိသေးရင် Play Store မှာ download ရတယ်ပေါ့နော်အဲ့တော့သုံးပြမယ် software လေးကိုတော့ဝင်လိုက်လို့ရှိရင်ဒီပုံစံနဲ့မြင်ရမယ်ပေါ့နော်ဒီမှာ letter theory line theory အဲ့လိုမျိုးကိုသုံးလို့မဲ့ဒီမှာဆိုလို့ရှိရင်ဒီမှာဟီယာခဏတွေပဲဒီပါဆိုရင်ခတာခဏတွေပဲအဲ့လိုမျိုးပေါ့လေ့လာလို့ရတယ်ကိုကစာရေးကျင့်ကျင်တဲ့ဒီလိုမျိုးစာတွေပါရေးတာလေ့လာခြင်းဒီမှာ letter theory ရှိမယ်ဒီမှာဆိုလို့ရှိရင်ညားလေးထိုးပြမယ်နော်ဒီဘက်ချမ်းမှာဆိုရင်ဟီရာခဏကိုလေ့လာလို့ရတယ်လို့ဒီဘက်ချမ်းမှာဆိုရင်ခတာခဏကိုလေ့လာလို့ရတယ်ဒီမှာသူ့မှာ1 2 3ဆိုတဲ့ဟာလေးရသူကဘယ်စုပ်ချက်ကတော့ဘယ်လိုအရင်ဆွဲရမလဲဆိုတဲ့ဟာကိုရှင်းပြထားတာဖြစ်တယ်ကိုကအကယ်လို့ဆွဲကျင်တယ်ဆိုလို့ရှိရင်ဒီမှာပေါ့ writing ပေါ့နော်အစမ်းလေးကျင်းလို့ရတယ်ဒီမှာ writing နေရှိမယ်ပေါ့နော်အဲ့တော့ကျွန်တော်နမူနာလေးသုံးပြပေးမယ်နော်အဲ့တော့ပထမဆုံးအရေးပြမယ်နော်ဒီမှာအကခုနကတင်တဲ့ row margin နဲ့ဆို A ရေးရင်တော့ဟီယာခဏနဲ့ဆိုအတစ်ကဒီလိုလေးရှိမယ်နှစ်ကကျတော့ဒီလိုလေးရှိမယ်သုံးကကျတော့ဒီလိုလေးရှိတယ်နော်အဲ့လေးအလို့ခေါ်တယ်ပြန်ရေးပြပြီးမှလည်း1ရှိမယ်2ရှိမယ်3ရှိနော်အဲ့ဒါနောက်တစ်ခုကကျတော့အမှာဆိုရင်သူကအစွန်းဒီမှာဆိုလို့ရှိရင်ဒီမှာအစွန်းလေးပါတာပေါ့နော်အစွန်းထွက်နေရလေးပါပြီးဒီဘက်မြင်ရပိုရှိရဲပေါ့နော်အဲ့လိုလေးရှိမယ်ပြီးရင်နောက်တစ်ခုက E ဆိုလို့ရှိရင်သူကဒီဘက်ချမ်းမှာဒီလိုလေးတက်မယ်ပြီးရင်ဒီဘက်ချမ်းကျတော့ဒီလိုလေးပေါ့နော်အဲ့ဒါကို E လို့ခေါ်တယ်ဒါပေမဲ့ညာဘက်ချမ်းမြင်ရဘယ်ထက်နည်းနည်းလေးရောင်ရောင်လေးပူတူတယ်ပေါ့နော်ခွင်းစောက်ခွင်းပိတ်ပုံစံလေးပေါ့အဲ့ဒါကို E လို့ခေါ်တယ်ဥကကျတော့ဒီမှာမြင်းနည်းနည်းဆောင်းဆောင်းလေးရှိမယ်ပြီးရင်သူ့ဒီမှာဒီလိုလေးဆောင်းဆောင်းလေးအောက်ကိုပြန်ခွေးခွေးလေးပေါ့ခုံလေးပေါ့အဲ့ဒါကို U လို့ခေါ်တယ်နော်ပြန်ဆွဲပြပေးမယ်ဒီလိုတစ်ချက်ရှိမယ်ပြီးရင်ဒီလိုလေးတစ်ချက်ရှိရဲအဲ့ဒါကို U လို့ခေါ်တယ်နောက်ပြီးတော့အဲ့ရလဲအဲ့လိုပဲဒီလိုမြင်းဆောင်တစ်ချောင်းရှိရဲပြီးရင်သူကဒီလိုပြန်တက်တဲ့ဟာလေးပုံစံပေါ့ပြီးရင်ဒီလိုသွားတယ်ပြီးရင်ဒီလိုလေးပေါ့အဲ့ဒါကို A လို့ခေါ်တယ်O ကကြောက်တော့မြင်းတူလေးတစ်ချောင်းရှိမယ်ပြီးရင်သူ့အပွားနေဆင်းလာတယ်မြင်းပြောက်လေးပြီးပြန်ဝိုက်တာဒီဘက်ညာဘက်ချပူပြီးဆန်ကြီးကြီးလေးပေါ့ပြီးရင်ဒီနောက်ဒါလေးထည့်လိုက်ပေါ့အဲ့ဒါကို O လို့ခေါ်တယ်နောက်ပြီးတော့ခကြတော့ဒီလိုပုံစံလေးပေါ့ပြန်ပြမယ်နော်ဒီလိုပုံစံလေးဒီလိုပုံစံကိုအဲ့ဒါကိုခလို့ခေါ်တယ်ခပါနော်ခီဆိုလို့ရှိရင်ခီကကြတော့ဒီလိုလေးနည်းနည်းဆောင်းဆောင်းလေးရဲ့အောက်ကမြင်ရပေါ်ထပ်ပူရှိမယ်ပြီးရင်ဒီဘောလည်းနည်းနည်းလေးရောင်ရောင်ပြီးဆောင်းဆောင်းလေးဆင်းလာဟာရယ်ပြီးရင်ဒီလိုလေးရဲ့ပြီးရင်ဒီအောက်ကနေပြုံးနေတဲ့ပုံစံလေးရဲ့အဲ့ဒါကိုခီလို့ခေါ်တယ်ခုကကြတော့ left hand ပေါ့နော် left hand ပုံစံကိုခုလို့ခေါ်တယ်နောက်ပြီးတော့ခဲကကြတော့ဒီဘက်ကဒီလိုလေးရဲ့ပြီးရင်ဒီလိုလေးရဲ့ပေါ့နော်အဲ့ဒါကိုခဲလို့ခေါ်တယ်ခိုးကကြတော့ဒီပေါ်မှာဒီလိုလေးတစ်ချက်ရှိမယ်ပြန်မယ်ဒီလိုလေးတစ်ချက်ရှိမယ်ပြီးရင်ဒီအောက်ကလည်းပြန်ပြုံးနေပုံစံလေးပေါ့အဲ့ဒါကိုခိုးလို့ခေါ်တယ်နောက်ပြီးတော့စကြတော့သူဒီပေါ်ရောင်ရောင်လေးနည်းနည်းတက်မယ်ပြီးရင်ဒီပေါ်လည်းနည်းနည်းရောင်ရောင်လေးဆင်းမယ်ပြီးရင်ဒီအောက်ကပြုံးနေပုံစံလေးပေါ့နော်အဲ့ဒါကိုစလို့ခေါ်တယ်ပြန်ဆဲပြမယ်ဒီနဲ့တော့နော်စရှိမယ်နောက်ပြီးတော့ရှီရကြတော့တို့မြင်းပြောက်ဆင်းလာပြီးတော့ဒီလိုလေးပုံစံလေးပေါ့နော်အဲ့ဒါကိုရှီလို့ခေါ်တယ်စုကကြတော့ဒီလိုမြင်းပြောက်လေးကိုဒီဘွားနေပြီးတော့ဒီလိုဆွဲလာပြီးတော့အလုံးလေးထည့်ပြီးတော့ကိုယ်လေးပုံစံလေးပြန်ဆင်းတာကိုစုလို့ခေါ်တယ်ဒီမှာနော်အဲ့ဒါကိုစုလို့ခေါ်တယ်နောက်ပြီးတော့ဆဲကကြတော့တို့ရောင်ရောင်လေးတက်တဲ့မြင်းတစ်ချောင်းကိုနည်းနည်းရှိလေးရောမြင်းနည်းနည်းရှိလေးပြီးရင်ဒီဘက်ချက်မှာနှစ်ပုံစံလေးရဲ့ပြီးရင်သူ့အောက်မှာသူ့ကိုပြန်ပိတ်တဲ့ဟာလေးပေါ့အဲ့ဒါကိုဆဲလို့ခေါ်တယ်ဆိုကကြတော့ဒီမှာသူကဇက်ပုံစံလေးကိုမှာဒီလိုစီတစ်ချမ်းလေးနဲ့ပေါ့နော်အဲ့ဒါကိုဆိုလို့ခေါ်တယ်ပြရမယ်နော်ဒီမှာပေါ့နော်ဆိုလို့ခေါ်ရနော်ဒီ
ရောပြန်ပြမယ်ဒီလိုရှိမယ်ဒီလိုရှိမယ်ဒီလိုရှိမယ်ပြင်ဒီလိုလေးပေါ့နော်အဲ့တော့ဆိုလို့ခေါ်တယ်တာကြတော့ဒီလိုမြင်းရယ်ဒီလိုမြင်းဆောင်လေးရယ်ပြင်ဒီသူ့အောက်မှာခိုတေးသေးလေးပုံစံပေါ့နော်အဲ့ဒါကိုတာလို့ခေါ်တယ်ချီရကြတော့ရောင်ရောင်လေးတက်တဲ့မြင်းလေးရယ်ပြင်သူ့အောက်မှာ5ပုံစံလေးပေါ့တော့ဒီကိုယ်လေးကကြတော့ဒီရှိပဲရောက်တယ်နော်ဟိုနောက်ထိမရအောင်ပေါ့အဲ့ဒါကိုချီလို့ခေါ်တယ်နောက်ပြီးတော့စော့ကကြတော့ဒီလိုလေးဒီလိုလေးပေါ့အဲ့လိုလေးအောက်ကငငယ်ကိုရှိလေးပေါ့နော်အဲ့ဒါကိုစွတ်လို့ခေါ်တယ်တဲရကြတော့ဒီလိုမြင်းတက်ရောင်တက်တဲ့မြင်းလေးရပြင်သူ့ကိုတစ်ချမ်းပြန်ပြီးတော့ white လိုက်တာပေါ့နော်အဲ့ဒါကိုတဲလို့ခေါ်တယ်တူကကြတော့ဒီမှာသူ့ကိုဒီလိုနည်းလေးစောင်းတဲ့မြင်းလေးရဒီဘက်ချမ်းဝိုင်းလို့စီလို့ပြန်ဆွဲလိုက်တာပေါ့နော်အဲ့ဒါကိုတူလို့ခေါ်တယ်နောက်တစ်ခုကနာကြတော့ဒီလိုတစ်ချက်ရှိမယ်ဒီလိုစောင်းတစ်ချက်ရှိမယ်ဒီဘက်ချမ်းမှာတစ်ချက်ရှိမယ်ပြင်ဒီမှာဒီလိုတစ်ချက်ရှိမယ်အဲ့ဒါကိုနာလို့ခေါ်တယ်ပြန်ဆက်ပြမလားဒီလိုတစ်ချက်ရှိမယ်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 နော်အဲ့ဒါကိုနာလို့ခေါ်တယ်နီးရကြတော့ဒီဘက်ချမ်းမှာဒီလိုတစ်ချက်ရှိမယ်ပြီးရင်ဒီမှာတစ်ချက်ဒီမှာတစ်ချက်အဲ့ဒါကိုနီးလို့ခေါ်တယ်နူကကြတော့ဒီဘက်ချမ်းမှာတစ်ချက်ရှိမယ်ပြီးရင်ဒီဘက်ချမ်းလေးပြန်ကွေးလေးပြန်တက်ပြီးတော့ဒီမှာပြန်အဆန်လေးပြန်ထွက်အဲ့ဒါကိုနူလို့ခေါ်တယ်နေရကြတော့မြင်းဖြောက်တစ်ချောင်းရှိမယ်ပြီးရင်သူ့ကိုဘဲနှုတ်သီးလေးပုံစံနဲ့ပေါ့နော်ဟိုအောက်ထိမရောက်သေးခင်မှာပြန်တက်ပြီးတော့ဟိုအောက်ထိပြန်သွားပြီးတော့အဆန်လေးထက်အဲ့ဒါကိုနူလို့ခေါ်မယ်နောက်တစ်ခုကြတော့နိုကကြတော့ဒီလိုပေါ့နော်ချစ်ကြီးပုံစံပေါ့အဆန်ကြီးပေါ့သူ့အဆန်ကြတော့ဒီအလေလောက်ကိုရောက်ပေါ့နော်ဒီလိုပြရမလဲဒီမှာဟုတ်ပါ